ကျွန်တော်ချမ်းသာမှာဖြစ်မယ်ကျွန်တော်ကိုပတ်ပတ်ဆက်ဆက်နှိမ်ထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်လူရမသွင်းထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်ခွေးလိုဝက်လိုပြောထားတဲ့သူတွေရှိတယ်နော်၃ချက်နော်ပတ်ပတ်ဆက်ဆက်လူရမသွင်းထားတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်နော်နှိမ်ထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်လူကိုလူလိုမဆက်ဆံထားတဲ့သူတွေရှိတာဖြစ်တဲ့အတွက်နောက်၅နှစ်နေတဲ့အချိန်မှာကျွန်တော်နိုင်ငံခြားထွက်နိုင်အောင်ကြိုးစားမယ်နိုင်ငံခြားထွက်နိုင်အောင်ကြိုးစားမယ်ကျွန်တော်တထေးဖြစ်မှဖြစ်မယ်ကျွန်တော်မသေးခင်မှာကျွန်တော်တထေးဖြစ်မှဖြစ်မယ်ချမ်းသာမှဖြစ်မယ်အဲကြောင့်မလို့ကျွန်တော်ကိုယ်တိုင်ကြိုးစားမယ်ကျွန်တော်ကိုယ်တိုင်အောင်မြင်အောင်လုပ်မယ်ကျွန်တော်အောင်မြင်ကြီးပွားချမ်းသာလာရဆိုလို့ရှိရင်ကျွန်တော်ပြန်လဲဆောက်ရှောက်ခြင်းနဲ့ခொနည်းသာသမီးကျွန်တော်မနှလုံးသားထဲမှာအများကြီးပဲဒါကြောင့်ကျွန်တော်ချမ်းသာဖို့လိုတယ်ကျွန်တော်အောင်မြင်ဖို့လိုတယ်ထိုင်းကိုသွားမယ်ထိုင်းကကျွန်တော်ရဲ့ဘေးဒင်းလုပ်ငန်းနဲ့ပတ်သက်ပြီးတော့မှဒါအဆင်ပြေဆုံးနိုင်ငံလို့ပြောလို့ရတယ်ပေါ့နော်ဒါကြောင့်ထိုင်းနိုင်ငံကိုအခြေချဖို့ရစဉ်းစားထားပါတယ်ဒီနေ့တင်တန်းချောင်းလေးကတော့ million follower တင်တန်းချောင်းလေးပေါ့နော်အဲဒီတင်တန်းချောင်းလေးကကြတော့တကယ်ကိုလည်းကျွန်တော်တို့တက်တက်ပါလေဒါဆရာကဒါဆရာနဲ့ကိုဆောင်းဝမ်းနဲ့ဆိုလေအမြဲတမ်းဆရာဖွင့်တဲ့တင်တန်းလေးကိုအမြဲတမ်းတက်ခဲ့တာပေါ့နော်ဆရာဖွင့်တဲ့တင်တန်းတိုင်းတင်တန်းတိုင်းကအကုန်လုံး coach ကကုန်နေပြီတက်ဆရာမရှိတော့ဘူးပေါ့နော်ဒါနောက်ဆုံးတင်တန်းအစ်စ်ဖွင့်တာပေါ့ဖွင့်နိုင်မြင်နေတက်ဖြစ်တယ်ဆိုတော့ဒါကတကယ်ကိုအကျိုးရှိတဲ့တင်တန်းmillion follower ဆိုတဲ့အတိုင်းပဲလက်ရှိလိုအပ်တဲ့ Facebook နဲ့ပတ်သက်တာတွေ TikTok နဲ့ပတ်သက်တာတွေအကုန်လုံးကိုအိတ်တုံဖော်မောက်ဆရာကအမြဲတမ်းစေတနာပြည့်ပါပါတယ်ဆရာကအမြဲတမ်းဒါသူ့ရဲ့အကြောင်းသူ့အကြောင်းသားတွေပေါ်မှာအမြဲတမ်းစေတနာထားနေကြပါ positive thinking energy နဲ့အမြဲတမ်းဒါဆရာသင်ကြားပေးနေကြပါတကယ်ကိုကောင်းမွန်တဲ့တင်တန်းမှာပြီးတော့ကျွန်တော်တို့ကအမြဲတမ်းပညာရက်တစ်ခုနဲ့ပတ်သက်လာလို့ရှိရင်ကုသိုလ်ပညာဥစ္စာလေးเนาะကုသိုလ်ပညာဥစ္စာကိုအမြဲတမ်းရှာဖွေနေရမယ်ကျွန်တော်တို့တွေကကုသိုလ်လည်းရှာဖွေရမယ်ပညာရှာဖွေရမယ်ဥစ္စာရှာဖွေရမယ်ဒါကျွန်တော်အမြဲတမ်းပြောနေကြစကားပါခုကလေတန်ဖိုးရှိတဲ့ airline media 11 နဲ့ကျွန်တော်တို့เนาะအဲကြည့်လိုက်အောင်မယ်เนาะ hall fame ပေါ့เนาะအဲချစ်ခင်ရတဲ့မောင်နှမတွေကလည်းအမြဲတမ်းကျွန်တော်နှစ်သက်သားတဲ့ပါပဲပေါ့เนาะကျွန်တော်တို့တန်ဖိုးရှိတဲ့airline media ကနေပြီးတော့မှတန်ဖိုးရှိတဲ့စကလုံးလေးတွေကိုဒါတန်ဖိုးရှိတဲ့ကျွန်တော်ရဲ့ခொနည်းသာသမီတွေအတွက်ဒါချစ်ရတဲ့ညီကိုမောင်နှမတွေအတွက်ပြောပြချင်ပါတယ်ကျွန်တော်တို့3ချက်เนาะကျွန်တော်လက်ဆောင်လေးပေးတယ်เนาะချက်လေး3ချက်ကိုကုသိုလ်ပညာဥစ္စာကိုအမြဲတမ်းကျွန်တော်တို့စူးစမ်းနေပါအမြဲတမ်းတနေ့တာမှာကျွန်တော်ကုသိုလ်အမြဲတမ်းပအောင်ယူရမယ်เนาะဒီစကားလေးကိုကျွန်တော်ဒီကနေပြောခွင့်ရတဲ့အတွက်လည်းအရင်ကိုကျင့်တဲ့ဝမ်းသာပီတိဖြစ်ရပါတယ်တန်ဖိုးရှိတဲ့ airline media 11နဲ့ hall fame ကိုလည်းကျေးဇူးအရင်တင်ပါတယ်เนาะအဲ့တော့ကုသိုလ်ပညာဥစ္စာဒီ၃ခုကိုကျွန်တော်တို့အမြဲတမ်းစူးစမ်းနေရမယ်ကျွန်တော်ဆိုလို့ရှိရင်နောက်၅နှစ်နေတဲ့အချိန်မှာလုံးဝကိုယ့်ကိုယ်ကို differentiate ဖြစ်အောင်ကျွန်တော်ကိုယ့်ကိုယ်ကိုပေါ့နော် challenge ခေါ်ထားတယ်အခုဒါ2023နောက်ထပ်၅နှစ်နေတဲ့အချိန်မှာလူတွေကျွန်တော်ကိုလုံးဝ everything changes လုံးဝမမမီတော့လောက်အောင်ဟာနဲ့အဲ့လိုဖြစ်သွားရလောက်အောင်ကိုကျွန်တော်ကိုယ့်ကိုယ်ကို challenge ခေါ်တာပေါ့နော်ကိုကိုကိုစိန်ခေါ်ထားတယ်ကိုကိုကို challenge ခေါ်ထားတယ်အဲ့အတွက်ကျွန်တော်မှာ investment นี่ကျွန်တော်အများကြီးလုပ်ပါတယ်เนาะအခုလိုမျိုးတင်တဲ့ပုံစံမျိုးတွေကျွန်တော် investment လုပ်ပါတယ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေလည်းကျွန်တော်တည်ဆောက်ရတယ်ပရိဒီစိတ်တရားတွေထိုင်ဒီဘက်ကလည်းဘာသာရေးအရာကလည်းကျွန်တော်တို့ဒီဘာသာရေးလွတ်လို့မရဘူးเนาะဘာသာရေးအရာကလည်းကိုယ့်ရဲ့လုပ်ငန်းစီးပွားရေးတွေတိုးတက်အောင်မြင်ချမ်းသာကြီးပွားတယ်ဆိုတာကလည်းမိမိတို့နဲ့သက်ဆိုင်တဲ့ဘာသာရေးကိုနံပါတ်1အရေးကြီးပါတယ်ဘာသာရေးအရေးကြီးပါတယ်တကယ်ကိုရင်ကျေးလိမ်မာအဆင့်တန်းရှိတဲ့ဒါပညာတတ်အဆင့်တန်းအတိုင်းဝိုင်းကိုသွားကြမယ်ဆိုလို့ရှိရင်တော့လုံးဝဘာသာရေးမေးလို့မရပါဘယ်ဘာသာကိုပဲကိုယ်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 ကျွန်တော်တို့တွေဟာဘာသာရေးအရင်အရေးကြီးပါတယ်နံပါတ်1ဘာသာရေးနံပါတ်2ကမှကျွန်တော်တို့ပညာရှာရမယ်နံပါတ်3ကမှကျွန်တော်တို့ဥစ္စာရှာရမယ်အဲ့မှာမှကတ်ပြီးတော့မှကျမ်းမာရေးတော့ကိုယ့်ကိုယ်ကိုထိန်းသိမ်းရမယ်ပေါ့ဆောက်ရှောက်ရမယ်ပေါ့နော်ဒါကြောင့်ကိုဆိုင်ဝမ်းပြောပြချင်တာကကုသိုလ်ပညာဥစ္စာမှာကိုယ့်ကိုယ်ကိုအမြဲတမ်းတိုးတက်နေဖို့အတွက်ကိုဒီလိုမျိုးအခုလိုတန်ဖိုးရှိတဲ့တင်တန်းတွေကို join နေဖို့လိုတယ်တန်ဖိုးရှိတဲ့တင်တန်းတွေကိုတက်နေဖို့လိုတယ်စူးစမ်းနေဖို့လိုတယ်ဒါမှကျွန်တော်တို့တွေကမိမိလိုချင်တဲ့ပန်းတိုင်အိမ်မက်ကျွန်တော်တို့ဘဝတွေကဘာပဲပြော trauma တွေနဲ့ပြည့်နေတဲ့ဘဝတွေလीဘဝမှာဒဏ်ရာတွေနဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုကြည့်လိုက်ဗျာနော်ကျွန်တော်တို့ကိုယ်တိုင်ကျွန်တော်ကိုယ်တိုင်ပဲကျွန်တော်တို့ပတ်ဝန်းကျင်ဘေးပတ်ဝန်းကျင်မှာရော trauma တွေနဲ့ပြည့်နေတဲ့ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့အတွက်တိုးတက်အောင်မြင်ပျော်ရွှင်ကျမ်းမာချမ်းသာဖို့ဆိုကျွန်တော်တို့အရေးတကြီးလိုအပ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ positive thinking ကိုများများတွေးရမယ်။ positive အမြင်ကိုများများမြင်ရမယ်။ positive အမြင်ကိုခံယူချက်တွေကိုကျွန်တော်များများခံယူရမယ်ပေါ့နော်။ဒါကြောင့်မလို့ကျွန်တော် sharing လုပ်ချင်တယ်။ဒါကြောင့်ကျွန်တော်တို့ကုသိုလ်ပညာဥစ္စာဆိုတဲ့အချက်၃ချက်ကိုကျွန်တော်ကအမြဲတမ်းဖြေကြားရင်းနဲ့ပဲကျွန်တော်ကအမြဲတမ်းဒါကိုယ့်ရဲ့
လိုအပ်တဲ့ investment တွေကိုကျွန်တော်ဖြည့်တီးနဲ့ပဲဒီတန်တန်းလေးကိုတက်ဖြစ်တာပါလို့ဟုတ်အဲနောက်ထပ်9နှစ်မှာတိတ်ကောင်းတဲ့မိကုံးလေးပါကျင်းတက်လိုက်တာကျေးဇူးတင်လိုက်တာ11ရေ hoffing ရေရမ်းကျေးဇူးတင်တာပဲမေးတယ်မိကုံးနဲ့ထိမိကူရေပေါ့နော်နောက်ထပ်9နှစ်မှာဘာဖြစ်ချင်တာလဲဆိုတော့တထေးဖြစ်ချင်တာအရေးကြီးဆုံးချက်ပဲကျွန်တော်ချမ်းသာမှဖြစ်မယ်ကျွန်တော်ကိုပတ်ပတ်ဆက်ဆက်နှိမ်ထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်လူရမသွင်းထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်ခွေးလိုဝက်လိုပြောထားတဲ့သူတွေရှိတယ်နော်သုံးချက်နော်ပတ်ပတ်ဆက်ဆက်လူရမသွင်းထားတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်နော်နှိမ်ထားကြတဲ့သူတွေရှိတယ်ပတ်ပတ်ဆက်ဆက်လူကိုလူလိုမဆက်ဆံထားတဲ့သူတွေရှိတာဖြစ်တဲ့အတွက်နောက်9နှစ်နေတဲ့အချိန်မှာကျွန်တော်နိုင်ငံခြားထွက်နိုင်အောင်ကြိုးစားမယ်နိုင်ငံခြားထွက်နိုင်အောင်ကြိုးစားမယ်ကျွန်တော်တထေးဖြစ်မှဖြစ်မယ်ကျွန်တော်မသေးခင်မှာကျွန်တော်တထေးဖြစ်မှဖြစ်မယ်ချမ်းသာမှဖြစ်မယ်အဲ့ဒီအတွက်ဖြူစင်သောရိုးသားသောတမာအာဇီဝကြသောအလုပ်တွေနဲ့အခုဆိုရင်ကျွန်တော်ဒီ million follower ဆရာလင်းတန်းညွန့်တန်းတန်းကိုလာတက်တယ်ကိုကုတ်ကိုလည်းပညာရပ်ပိုင်းဆိုင်ရာတွေမှာကျွန်တော်အမြဲတမ်းဖြည့်တယ် update ဖြည့်တယ်ဒီလိုမျိုးကိုကုတ်တိုင်းကလည်းစီးပွားရေးနဲ့ပတ်သက်ပြီးတော့လကောင်းကျန်းမာရေးနဲ့ပတ်သက်ပြီးတော့လကောင်းလူမှုရေးနဲ့ပတ်သက်ပြီးတော့လကောင်းကိုကုတ်တိုင်းကလည်းဝမ်းစာပြည့်မီနေမှလောကဒဏ်ဆိုတဲ့ fighting ကိုကျွန်တော်တို့က fight လို့ရမှာလीဆိုတော့အဲ့ဒါကိုကျွန်တော်ကနောက်9နှစ်နေမှာကျွန်တော်တတိဖြစ်ချင်တယ်ချမ်းသာချင်တယ်လူတွေမှတ်မှတ်မိဒေါ်လောက်အောင်ပေါ့နော်ကျွန်တော်ကိုကိုစိတ်ခေါ်ထားတယ် challenge ခေါ်ထားတယ်နောက်9နှစ်နေတဲ့အချိန်မှာကျွန်တော်ချမ်းသာချင်တယ်ချမ်းသာချင်တာမှလူတွေမှတ်မှတ်မိဒေါ်လောက်အောင်ကိုကျွန်တော်ချမ်းသာချင်တယ်အဲ့ဒီရည်ရွယ်ချက်နဲ့ကျွန်တော်ကိုကျွန်တော်လိုအပ်တဲ့ဒါဝမ်းစာတွေကိုကျွန်တော်ဖြည့်နေတာပါလို့အဲနောက်9နှစ်နေမှာအကောင်းလိုက်တာမိကုံးလေးတွေကစက်တီမင်္ဂလာရှိတော့အရန်ကိုအစဉ်ပြေသုံးမိကုံးလေးတွေပေါ့နော်ဒီကြားထဲမှာသွားလို့မရဘူးလားဆိုတော့ရပါတယ်တခုတော့ရှိတာပေါ့အခုသွားမယ်ဆိုလို့ရှိရင်တော့ပတ်စံကအဲ့လောက်မချမ်းသာတာဖြစ်တဲ့အတွက်အဲဘယ်လိုခေါ်မလဲသူများဝန်ထမ်းလောက်ရပါလိသူများနိုင်ငံသွားလို့ရှိရင်သူများဝန်ထမ်းနေပဲဖြစ်မှာပေါ့နောက်9နှစ်နေမှသွားတော့မယ်အစီအပြေမှသွားတော့မယ်ဆိုလို့ရှိရင်တော့ခြေမိုးကလေးဆိုးပြီးသွားလို့ရတယ်လေတထေးအနေနဲ့သွားလို့ရတယ်လေကျေနပ်စွာနဲ့သွားလို့ရတယ်လေဒိုးတွေဟုတ်တယ်နော်အခုမဆိုးမပို့နဲ့သွားမယ်ဆိုလို့ရှိရင်ကျတော့သူများဝန်ထမ်းပဲလောက်ရမှာပေါ့ဟုတ်တယ်နော်မျက်နှာငယ်ရမှာပေါ့အဲ့တော့အနေခံရမှာပေါ့မသွားချင်ဘူးသူများနိုင်ငံမှာဝန်တန်းတယောက်အနေနဲ့ကျွန်တော်မသွားချင်ဘူးသူများနိုင်ငံမှာခြေမိုးကလေးဆိုးပြီးတော့မှအထက်ကနေပဲသွားချင်တယ်အထက်စီးကနေပဲသွားချင်တယ်ကိုရီးယားနော်ဒါကျွန်တော်ရဲ့ခံယူချက်လေးပါဒါကြောင့်မလို့နောက်9နှစ်နေတဲ့အချိန်မှာကျွန်တော်သွားမှာသူများနိုင်ငံမှာမြန်မာဆိုတဲ့ဂုံကိုသူများနိုင်ငံမှာတထေးတယောက်အမြင်နဲ့ပဲကျွန်တော်နေဒါလူတိတဲ့လူတယောက်အနေနဲ့ရောတထေးဂုံနဲ့ပဲသွားကျင်တယ်ဆရာဂုံတထေးဂုံနဲ့ပဲသွားကျင်တယ်ဝန်တန်းဂုံဆိုရက်ကိုကိုကိုတိမ်ငယ်စိတ်ကိုကိုကိုအားငယ်စိတ်နဲ့ကျွန်တော်မသွားကျင်ဘူးအဲဒါကြောင့်မလို့ကိုကိုကို challenge ခေါ်ထားတယ်အလုပ်တွေလည်းတည်အောင်ကြိုးစားနေတယ် live stage တွေလည်းတည်အောင်လက်ခံနေတယ်ဟာလာဘေးဒင်းတွေလည်းအကြီးကျယ်ဟောနေတယ်နော်ဘေးဒင်းလည်းဟောတယ်နော်ဘေးဒင်းလည်းအကြီးကျယ်ဟောနေတယ် live stage တွေလည်းအတကုံနော်လက်ခံနေတယ်ဆိုတော့ဒါတမအာစီဝါကြတဲ့စီးပွားရေးတွေကိုကိုဆောင်ကအကုန်စူးစမ်းနေတယ်ဘာလို့လဲဒါဖြူစင်တဲ့ငွေလေဒီလိုလေးငွေတွေစုပြီးတော့မှနိုင်ငံခြားကထွက်တာကပို့ပြီးတော့မှအမတင့်တော်တာပေါ့နော်ပို့ပြီးတော့မှမျက်တာရတာပေါ့ပို့ပြီးတော့မှဂုံစားတာပေါ့ကွယ်ကျွန်တော်တို့တွေနော်ကိုဆောင်ကပြောနေကြစကားလေးအတိုင်းပဲဂုံစားကြရအောင်ကျွန်တော်တို့တွေအဲလောလောဆယ်တော့ထိုင်းမဲမှန်တာပါလေဘာလို့ထိုင်းကကြောင့်ကျွန်တော်ကလောလောဆယ်မှာဘေးဒင်းအချားမြင်တယောက်အနေနဲ့ဒါ officially ကျွန်တော်ရက်တည်နေတာဖြစ်တဲ့အတွက်နိုင်ငံတော်ကိုတရားဝင်မှတ်ပုံ license တင်ပြီးတော့မှတရားဝင်ဖွင့်လှစ်နေတာဖြစ်တဲ့အတွက်ကျွန်တော်ကဆိုတော့ထိုင်းနဲ့ကျွန်တော်ရဲ့ဒီဘေးဒင်းရေတရာနဲ့ကထိုင်းနဲ့ကကြိုက်တယ်လीထိုင်းနဲ့ကကြိုက်တော့ကြာထိုင်းနိုင်ငံကိုသွားမယ်ထိုင်းမှာအခြေချမယ်ထိုင်းမှာများစွာစူးစမ်းမယ်အဲ့တော့ကျွန်တော်ကခိုင်ချက်လေးတစ်ခုရှိတယ်တစ်တပင်ကောင်းရင်ငှက်တစ်တောင်းနားနိုင်တယ်နော်တစ်တပင်ကောင်းရင်ငှက်တစ်တောင်းနားနိုင်တာဖြစ်တဲ့အတွက်လူတယောက်အောင်မြင်ကောင်းစားရဆိုလို့ရှိရင်ကျွန်တော်တို့အများကြီးကိုစောက်ရှောက်လို့ရတယ်အဲ့ခံယူချက်ရည်ရွယ်ချက်ကလေးကျွန်တော်မှရှိတယ်เนาะအဲ့ကြောင့်မလို့ကျွန်တော်ကိုယ်တိုင်စူးစမ်းမယ်ကျွန်တော်ကိုယ်တိုင်အောင်မြင်အောင်လုပ်မယ်ကျွန်တော်အောင်မြင်ကြီးပွားချမ်းသာလာရဆိုလို့ရှိရင်ကျွန်တော်ပြန်လဲဆောက်ရှောက်ခြင်းနဲ့ခုနှစ်သာသမီကျွန်တော်မှနှလုံးသားထဲမှာအများကြီးပဲဒါကြောင့်ကျွန်တော်ချမ်းသာဖို့လိုတယ်ကျွန်တော်အောင်မြင်ဖို့လိုတယ်ထိုင်းကိုသွားမယ်ထိုင်းကကျွန်တော်ရဲ့ဘေးဒင်းလုပ်ငန်းနဲ့ပတ်သက်ပြီးတော့မှဒါအဆင်ပြေဆုံးနိုင်ငံလို့ပြောလို့ရတယ်ပေါ့เนาะဒါကြောင့်ထိုင်းနိုင်ငံကိုအခြေချဖို့ရစဉ်းစားထားပါတယ်အရန်ကျေးဇူးတင်ပါတယ်အခုလိုမျိုးအရန်တန်ဖိုးရှိတဲ့ဇာတ်တွေကိုအရန်တန်ဖိုးရှိတဲ့ airline media နေပြီးတော့မှပြောချပေးတဲ့11 media နဲ့ hall fame เนาะဒီခါတော့ကြက်ကြုံလို့မမားတော့ပါဘူးเนาะ hall fame media လို့เนาะအရန်ကျေးဇူးတင်ပါတယ်เนาะချစ်ရတဲ့900သားသမီးတွေလည်းစီးပွားရေးတက်ကြပါစေဘေးအန္တရာယ်ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်